ကလေးကလာတာတက်ကလေးမင်္ဂလာပါရှင်မင်္ဂလာပါရှင်ဘီနာမင်္ဂလာပါဒီနေ့ကတနင်္ဂနွေနေ့လေးဆိုတော့ဆိုင်မာလာအပီပါ Wi-Fi ပြတ်လို့မရဘူးနော် Wi-Fi ဒီနေ့တက်ကလေးတွေပြမယ်มีแต่ขาให้หลุดออกเจ้าเนี่ยมาวางการปลุกแล้วเป็นดีดีเปียมเลยที่หาซุมิงลาบาอยู่อ่ะแต่มาวางการแจกใจนะชื่อมาไททูอ่ะมึงมิงลาบาชื่อมิงลาบามิงลาบาดาลีเล่ติดถั่วเตะนี่ดาลีเล่ติดถั่วเตะเลสุดดีวันเสาร์ชิเนาะฮัลโหลไอวีฮัลโหลโอ้ยแหละอัญญังตึกมาถ่ายแนวเนาะมาถ่ายใส่ชาปิ้นท่าออดอวาวาจะกินมีลาบาเลสุดเลยจะไปบ้านมามากูโหดีบาดีตัวชวยลีแพลทินัมนี้เนี่ยสั่งยังไม่ရှိပါ ਏ เนาะออนไลน์ซื้อလीမရှိသေးပါဘူးဟာဒီနကောက်ကိုကြိုက်နေတော့ဘွားကိုဝေးပြီးတခါမှမွေးကြည့်ဘူးတော်လာเนาะแต้ปูมิงลาပါชวยลีတွေကတော့สั่งยังไม่ရှိပါတယ်ชวยเนี่ยแพลทินัมจ้าတော့ดิဟိုလေဈေးလေးတွေအပြောင်းလဲလေးရှိရဲ့အတွက်ကြောင့်မလို့ဒီမှာတို့စိတ်လေးပဲ online ဈေးနဲ့အခု live ဈေးတွေမှာစိတ်တယ်လေးနဲ့ကြောက်တယ်လေးပဲရောင်းဝေးမယ်เนาะအလဲက0အယောင်းက8အစိတ်တယ်ရောကြောက်တယ်ရောတူတူပဲထားပေးတာเนาะရာခိုင်နှုန်းကကျန်တာဒီနေ့တော့ချင်းဝင်မလုပ်ပါဟောပြောမယ်အခုအဲ့လိုလေဆိုင်အောင်လက်လာကြတယ်တော့ပတ်စံလာကြည့်တာဆိုပြီးတော့လေပတ်စံမကြည့်ပါအောင်เนาะရောင်းမယ်ရောင်းပါတယ်ငွေချေးတဲ့ page တွေเนาะအဲ့လိုကန်ဆမ်းမဲ့ page တွေပါလေအများကြီးတွေ့ရတိတာကိုယ်တောင်ဘလော့ထားသေးရတော့သူတို့ကအဲ့လိုမျိုးဆိုမယုံနဲ့เนาะတခါ report ထုတ်ခဲ့ပါ comment တွေဝင်ရေးခဲ့ပါတူပါကျမတို့ page ကအဲ့လိုမလုပ်ပါဘူးလို့ဝေထားရလေဘယ်လောက်လဲရှင်ဘာလေးလဲဘာလေးလဲဝေတာတွေကအများကြီးဟွာလေးဒါလေးတွေပြပြီเนาะဒီကောင်လေးကအတစ်ကလေးပါနဆွဲလေးချစ်စရာလေးအဆန်းပြလေးပါเนาะဒါလေးက58သိန်းပါဒါလေးက58သိန်းငါပြီးရောမှဒါတွေပြအောင်မယ်เนาะဒါ one set ထွက်တယ်ဟွာလေးငကက်ကလေးပြအောင်တစ်ဆက်စာလေးဆွဲတီးရဲ့လီလာဆွဲတီးရဲ့လက်စွပ်ရဲ့နဂတ်လေးရဲ့ဝမ်းဆက်ရှိရဲ့အားလေးပြပေးမယ်เนาะဈေးလေးလည်းပြောပေးမယ်ဝန်ခစ်တန်စင်အိုးနန်းနွယ်နီဒီလိုလေးเนาะဒီလိုဝမ်းဆက်ကလေးထွက်ပါတယ်ကိုထုံးကားတဲ့ကိုမယောင်းပေးပူလာတဲ့ဘေးမှာရှိရဲ့ဘေးမှာလက်လေးပြလာလက်လေးပြလာကျူစင်ဒေါ်လာတော့ယူမယ်မက်ဆေ့ချ်ကြလားတော်လာတော့အမမပြသေးခဏနေအောင်မပြသေးပြအောင်မခဏနေအောင်ဒေါ်လာတော့က3 site ထွက်မှာဒီနေ့ဟိုကအလက် site လေးပဲထွက်သေးတယ်အသေးနဲ့အကြီးနဲ့နော်ခါတိုင်းရောင်းတဲ့အကြီး site လေးရယ်အသေး site လေးတွေထွက်မှာပြီးတော့နဂါ PC လေးထွက်တယ်ချစ်စရာလေးတွေဒီနေ့အတက်ကလေးပြမယ်နော်ဒီ WhatsApp ကလေးဈေးလေးရင်ပြောလိုက်မယ်နော်ခိုင်းပို့ပါတယ်ဂျူရီယာပို့ပေးတယ်စင်ကာပူလည်းပို့ပေးတယ်ဂျာလေး WhatsApp အတွဲလေးပြောပေးမယ်အဆွဲတီးကဘယ်လောက်တရားနဲ့132 သိန်း6000 132 သိန်း6000ဆွဲတီးရဖြည့်ပြတော့ပါဘူးဇူဝေးရပဲရှိတယ်အဲနဂတ်ကလေးက30ကျော်လေးပဲနဂတ်က38သိန်း5000နဂတ်လေးက38သိန်း5000ဒီလိုဝမ်းဆက်ကလေးနော်လက်စွပ်လေးရကြတော့63သိန်းချစ်စရာလေးအရန်လာရတယ်လက်ရလည်းအရန်ကောင်း63သိန်းနော်ဒီလိုဝမ်းဆက်ကလေးရမယ်18k အထယ်ရရဆိုင်မှာရှိတယ်တရက်တီးတန်လိုက်လွင်ပေးမယ်တုံးချောတာတုံးနဲ့ကျိုးကနောက်နှစ်မျိုးရှိတယ်ပြပေးမယ်နော်တုံးနဲ့ကျိုးနောက်ကဟာဒီဖြုတ်ပြလိုက်အင်းငါလည်းကောင်းကွဲသွားအောင်မယ်ပြီးလားရတာမှန်မှန်အဲ့လိုလက်လက်ထားလိုက်တော့ဒီမှာတုံးတန်းကျိုးအသေးလေးရှိရအကြီးရှိရဒါဆိုရင်ဒီကျိုးဆိုအမအကယ်ဒမီအကယ်ဒမီပေးပွဲတော့ဆွဲတဲ့ဟာဒီနော်ဒါဒီကဒီဟာလေးလည်းလှတယ်အဲ့လေမပြောပြီးမယ်သေးလေးဒီ၃နဲ့အကြီးအားကြတော့ तू आ 632သိန်းခွဲ632သိန်းခွဲအသေးလေးက324သိန်းခွဲအကြီးသေးရှိရင်တော့၃နဲ့ကျွေးကြည့်ချင်တာပြမရအော်အေးပြန်ထည့်လိုက်ပါတော့ရှုပ်ချက်တိခတ်ကုန်ဒေါ်လာတော့ဒေါ်လာတော့ခဏလောက်ပြောပြပါဦးဒီပြောတဲ့ဇင်းလေးနဲ့ဖြစ်ပြီ
ဟုတ်မပြုတ်စင်ဟုတ်မပြုတ်စင်မစင်ကြလာပြီးပါဈေးလေးညှိပြီးမယ်နော်ရှော့ပြီးမယ်နော်ချော့ပြီးမယ်ဆိုခဏလေးငါပြလိုက်အောင်မယ်ဒီမှာကြည့်ပွဲချင်းတဲ့သူတွေဒေါ်လာတော့ကအသေးကြီးအလက်ထွက်တယ်ရှင်ဒေါ်တော့တယ်ကျွန်မဟိုကအလက်ဆိုင်လေးပဲရှိတယ်36သိန်း3သောင်းဒါလေးကအလက်ဆိုင်လေး36သိန်း3သောင်းအရင်ရောင်းတဲ့အကြီးလေးက45သိန်းလားမသိဘူးလားအကြီးလေးပြောအသေးလေးထွက်အောင်မယ်20ဂျော်ဒန်လေးထွက်အောင်မယ်ပဒိန်မထွက်သေးလို့နော်ထွက်တာနဲ့ရောင်းပေးမယ်ဒီနေ့ကဒါတထုပ်ပဲရှိရတယ်လိုက်ထဲမှာမလွင့်ရသေးဘူးသူများဝယ်သွားပါပြီလိုချင်လို့ရှိရင်ထပ်လုပ်ပေးမယ်နော်ပြပေးရဒီလိုလက်ဆိုင်ကလေးဒါလေးကအလက်ဆိုင်ကြီးပေါ့နော်ဒါလေးဆိုလို့ရှိရင်36သိန်းဝင်းကျင်နဲ့ရမယ်နော်ဒါလေးပြပေးရပါအခုတော့မရှိတော့ဘူးဝယ်သွားပြီဝတ်ထားတဲ့အင်ဂျီလှတယ်ကျေးဇူးပါစိတ်တန်းကြိုးလည်းပြအောင်နော်ပြပေးမယ်ဗရမားဆွဲကြီးနဲ့လက်ကလာကြည့်အောင်မယ်တဲ့လီလီအမ်အောင်ဟုတ်ကဲ့လာခဲ့ပါရှင်စင်လိုက်လေးဆိုတော့မပါသေးဘူးနော်ဟောဟောသူကဖြည့်ပြီးနေစားငကားပြအောင်ငကားအကြည့်သေးအလက်ငကားအကောင်လေးတွေချစ်စရာလေးထွက်တယ်အမပြမယ်နော်30ဂျော်ဒန်20ဂျော်ဒန်ဒီခဏစောင့်တော့ပါလိုက်ပုံမယ်ချစ်စရာလေးငကားလေးတွေငကားလေးဒီကောင်ဆုံးရောတော်တော်ကြီးနေပြီနော်ငကားအကြည့်သေးလေးတွေပြမယ်နော်ဆဲဒီဒီကောင်ကဘယ်လောက်ခုနတရားနဲ့132သိန်း6000ပါ132သိန်း6000ဒီကောင်ကအမဝါနဂါလေးပြပေးမယ်နဂါလေးဒီကောင်က23သိန်း4000ပဲနဂါ23သိန်း4000နဂါ23သိန်း4000အသေးလေးရှိရယ်အသေးလေးက14သိန်းအတိအသေးလေးချစ်စရာလေးတော့20တန်းကအကြီးသေးရှိမယ်အသေးလေး14သိန်းအတိအကြီးလေးကတော့20နဲ့23သိန်း4000 23သိန်း4000 14သိန်းအတိနှစ်ကောင်အသေးရနှစ်ကောင်ရအောင်မယ်ကြီးရတစ်ကောင်ပဲကျန်တော့လေနော်ဝေထားတဲ့ဆယ်ဒီလေးကနီးကပြပေးမယ် How much တဲ့တရားနဲ့တရား30နဲ့တရား12သိန်း6000ဒီအဲ့လိုလေးပြောပါတရား12သိန်း6000အရန်လာတယ်အထက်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 လေးနဲ့နော်မပေးလိုက်ကြည့်ဒီကောင်လေးအရန်လာတယ်တရား12သိန်းနဲ့6000ဩဘရက်ဘရက်က324သိန်းကိုလျှော်အောင်မလားတဲ့ဘရက်ကပြရတယ်လိုချင်ရင်လျှော်ပေးမယ်ဒါလေးကိုပြောတာဘရက်သေးလေး324သိန်းခွဲဒါလေးလိုချင်ထပ်ပြီးလျှော့ပေးမယ်နော်ဒါလေးမြမဘုဆုံးကိုရမ်းလာအင်ဒရာချမ်းကြီးတဲ့ဟုတ်ကဲ့လိုချင်လျှော့ပေးပါမယ်ဆွဲတီးပဲလားကျိုးလေးရောပါသေးလားဟုတ်ကျိုးလေးရဒါလေးကဘယ်လောက်80နဲ့85သိန်း8000ငါဒီဟာလေးက85သိန်း8000ဒါလေးကတော့100ကျူး100ကျော်လေးနော်ကျူးရောပါလားကျူးမပါဆွဲတီးကတော်တော်လားဆွဲတီးကအရန်လာတယ်လက်စွလဲတော်တော်လားလက်စွလဲအရန်လာငကားအသေးလေးက14သိန်းအတိနဂါသေးလေး14သိန်းတိပါဒါလေးကဟုတ်တယ်အကြီးကပိုလာတယ်မွန်မွန်ရေနဂါသေးလေးက14သိန်းတိနဂါအကြီးလေးက23သိန်း4000 23သိန်း4000မှာဒါလေးက23သိန်း4000အိုမီဂါမာဂျူ2ကာလာလေးဩဟုတ်ဟွာလေးက 18K လေးကဒီနေ့ online sale လေးမပါသေးပါဘူးဒေါ်လာတူလေးကစိုက်ရင်ဝေးဘယ်လိုတော့စင်တနက်ဟွာကြံသေးရတယ်နဲ့54သိန်းတန်ကြံသေးရနော်54သိန်းတန်လေးဒါလေးကြာလေးရှိအောင်မယ်ဒီကောင်လေး54သိန်းတန်တဒန်းကျိုးလေးရှိအောင်မယ်နော်မြင့်ဆန်ဈေးတတတာလေး54သိန်းနဲ့တဒန်းကျိုးလေးရှိသေးတယ်အမကူဝတ်ထားတဲ့ဟာလေးက80နဲ့5သိန်းနဲ့85သိန်း8000တောင်းဒါလေးကဒီကျိုးလေးကတောင်းလေးဒါလေးလည်းချစ်စရာလေးနောက်ပြီးရောခဏလေးဒီကောင်က69သိန်းဒါဆိုယောက်ျားလေးလည်းဆွဲလို့ရ၄ရောင်ဒီဇိုင်းလေး69သိန်းအရမ်းမိုက်တယ်ကြီးရယောက်ျားလေးဆွဲလို့ရသူကဒီနောက်ထပ်အပြည့်ပါနော်နောက်ထပ်ရွှေအပြည့်ဒီကောင်က69သိန်းဒီနေ့ live မှာ short ပေးမှာเนาะဝယ်သူတွေအဲနောက်ကွာငါတို့အစ်စ်ထွက်တဲ့ဟာလေးရှိတတိအသေးလေးအော်ဟိုဟိုဟိုတတိလေးချစ်စရာလေးပြအောင်မယ်ချစ်စရာလေးငကားလောက်ပြပါငကားလောက်ပြမယ်เนาะယူပေးပါချစ်မဝပြပေးမယ်เนาะဒါလေးရလေး14သိန်း8000ပဲချစ်စရာလေးပရမ14သိန်း8000ဒီတွေရပရမနာကျူးနဲ့အော်ဟိုကောင်နောက်ကဒီကောင်က114เนาะဈေးလေးပြန်တော့ပြီးမှာตัวซ้วยตีဖြုတ်လို့ရရင်เนาะซ้วยตีလည်းဖြုတ်လို့ရတယ်ဒါจูလုံးဝจูပြီซ้วยตีရဖြုတ်လို့ရတယ်တက်ပြီးဝတ်လည်းရဖြုတ်ပြီးဝတ်လည်းရတယ်ဒီကောင်မှာငက်ပါတယ်လက်စွပ်လည်းပါတယ်ဝမ်းဆက်ပါဝမ်းဆက်ကို3900ပါဒီကဝမ်းဆက်ကို3900ဒါသူ့ရဲ့ငက်ပြီးတော့သူ့ရဲ့လက်စွပ်လည်းရှိသေးတယ်เนาะဝမ်းဆက်ကို3900ပါ900 900တွေအော်နေရဟဲ့ဘလို့ငါဆိုက်ရတော့မယ်900မဟုတ်ဘူး920ဒီ3မျိုး920ပါဘလို့900တဲ့ဟဲ့900ကကြံခဲ့ရအောင် sorry excite နေရမယ်ကျမငကားသေးလေးယူတယ်မုံမုံက messenger မှာစိန်နိုင်အော်နိုင်လေးတွေကကုန်နေပါရှင်စိန်ချဲလက်စွပ်လေးရှိတယ်ပြပေးမယ်နော်အဲလက်စွပ်ကိုတဲ့ဆယ်သိန်းဝင်းကျင်လေးရှိပါတယ်
နောက်ကဟာလေးကပါလေးတော့အသေးလေးတွေကပြပြီးပါအသေးလေးတွေကပြမယ်အာဆိုးအောင်နော်လက်ောက်30ဝင်းကျင်ပြမယ်တိတ်တိတ်အော်နီကိုမနေကြောက်ကိုကဲကြပါအောင်ဘာလို့မလုပ်ဘူးဒီမှာဒီမှာ20ကြားလေးမွေးမှာပါကောင်းလေးကောင်းလေးကောင်းလေးမွေးမှာကောင်းလေးဒီမှာလက်ောက်လေးရှိရေနော်ဒီ Tiffany T T လက်ောက်လေးအရင်ပြောပေးမယ်နော် Tiffany T လေး26သိန်းခွဲဒါတကွင်းမဲကြံတော့ရယ်ဆိုင်မှာထုတ်ထားရအများကြီး26သိန်းခွဲတီလေးဒါ10လုံးစီး2ပွင့်နေနော်10လုံးစီး2ပွင့်နဲ့ကောင်းလေးက23,300 26သိန်းခွဲဒီမှာ2ကွင်းရှိသေးတယ်ဒီမှာ2ကွင်းရှိသေးတယ်မှာကွာမြားလေးမြားလေးရှိတယ်မြားလေးရကြတော့30,300ဒီမြားလေးက30,300ဒီမှာမိုးကုတ်ကြောက်လေးမှာစိမ့်တစ်ပတ်လေးရှိရယ်ဒါလေးဆိုလို့ရှိရင်23,300ဒါလေးဆို20ဝင်းကျင်လေးပေါ့နော်20ဝင်းကျင်လက်ကောက်လေးလူငယ်ဆန်ဆန်လေးဝင်းလို့ရတဲ့ပုံစံလေးအာစိမ့်ချဲလက်စွပ်ရှိရင်ပြပေးပါအောင်မယ်အော်ဟွာတီးလေးပြအောင်မယ်ဒီမှာဆွဲတီးတီးလေးချစ်စရာလေးစွခုနှစ်သိန်းလေးတောင်19သိန်း4000မှာဆွဲတီးတီးလေးအသေးဆုံးအရင်တော့တီးပြောဒီကောင်လေး19သိန်း4000ဒါလေးလက်ချစ်စရာလေးခင်ဖြစ်တယ်တော့14သိန်း1000မှာဒါလေးက14သိန်း1000ဒါလေးချစ်စရာလေး14သိန်း1000ဒါလေး14သိန်း8000ဒါလေးက14သိန်း8000 14သိန်း8000မှာเนาะအသေးရောက်တဲ့ PC လေးချစ်စရာလေး PC လေးကဒုခနာကုန်နေဆိုတော့ PC ပေါ့သူများနဲ့ဆိုတော့အတော်ပဲကိုကကြီးနေဟိုကခုနငကားလက်ောက်လေးကြည့်ရှင်နေဆိုလို့เนาะဒါလေးက88သိန်း900ခွဲပါငကားခွင်းကိုက်88သိန်း900ခွဲပါ98သိန်း900ခွဲပါ Gracie ဘာလည်းမသိဘူးအများကြီးပဲနာမည်ကတိုင်ရင်းသားလေးထင်နေเนาะဟုတ်ကဲ့ပါရောက်ရင်နဲ့လာခဲ့မယ်เนาะမမှုအေးနဲ့ဓာတ်ပုံရိုက်ရှင်လို့လာခဲ့ပါရှင်ကျေးဇူးတင်ပါတယ်စိတ်နိုင်ရီလေးကတော့ကုန်သွားပါပြီရှင်134သိန်း8000ပါငကားအကိတ်134သိန်း8000ပါအရင်လားဒီဘက်ကတော့သာလေးနဲ့ဆက်ဒီလားဆက်ဟုတ်တယ်မလေးကတော့ရတယ်ညတယ်ဟိုလေးပါလဲခြေလက်စုပ်ကလေးရှိရေနော်30ကျော်လေးတွေခြေဆိုပေမဲ့ तू อ่ะအလဲစိန်လေးကကြီးတယ်အလဲစိန်လေးက10လုံးစီးလေးထည့်ပေးတာ10လုံးစီးကိုဘေးနားနဲ့ရံပေးတာနော်ဒါလေးတန်နဲ့14သိန်းပဲဒါလေး14သိန်းအရန်တန်အလဲစိန်ပွင့်ကြီးကြီးလေးနဲ့နော်ဒါလေးက14သိန်းပဲဒါလေးတော်တော်တန်နဲ့14သိန်းပါခရံဇွဲ20ရံလေးပြပြီးပါခရံတွေ့ခရံတွေ့တော့ပြတယ်ခရံဇွဲ66သိန်း1000တီရှူပြုံးတီရှူလေးတွေ့ရတာ66သိန်း1000တန်လေးပြပြီးမယ်နော်အမတို့တစ်ချက်ပဲပို့အမတစ်ချက်သူရခရံများအသီးနဲ့ဂျိုးတွဲလေးတွေပြပြီးပါဘယ်တများအသီးနဲ့ဂျိုးတွဲရက်အသီးဩအသီးလေးလားအသီးလေးရအသီးလေးရမရှိသေးပါဘူးရှင်ကြီးကြီးပဲရှိရဲ့ဟွာလေးဆွဲတိလေးရှိရပြပေးမယ်ဟိုကဒီကောင်လေးက16သိန်း1000ခရမ်းဆွဲ16သိန်း1000ပါခရမ်းဆွဲဟိုလက်စွပ်လေးဘီးဘက်ကစိန်တန်းလေးနေနော်16သိန်း1000ပဲရှိရဒါလေးတက်နေစကားထဲမှာမကြည့်ရတာကြာလို့လိုက်ပဲလာကြည့်နေရတယ်ကျေးဇူးတင်ပါတယ်အသေးလေးပြအောင်မယ်အသေးလေးခရမ်းဆွဲတင်ထားတဲ့မွေလက်စွပ်လေးဘယ်လောက်လဲဟိုအဲ့ကောင်ကဟိုက45သိန်း3000 23သိန်း9000လောက်ရမယ်ဒါလေးအသေးလေးခရမ်းဆွဲအသေးလေး23သိန်း900 24သိန်းတန်လက်ဆော့လေးကရှော့မလားမပိုးတဲ့ရှော့ချင်တာပေါ့မစင်ဂျာကိုလာခဲ့ပါရှော့ချင်နေတော့ဒါလေးက23သိန်း900မှာအသေးလေး23သိန်း900မှာရွှေကြီးရှော့ပေးမယ်နော်နောက်ဒါလေးလာဒီကောင်ကဘယ်လောက်မှာအသေးလေးအသေးနှစွဲလေးရမယ်44သိန်း900ဒါလေးက44သိန်း900မှာ44သိန်း900မှာဟိုလေးပါလေခုနမွေလေးကမွေလေးမိထားလို့နော်မွေလေးကကြတော့45သိန်း3000ပါမွေမြလေးပေါ့မျက်လုံးကမြလေးနေနော်ဒီကောင်လေးက45သိန်း3000ပါဟိုလေးအကဲရေးပေါ့နော်တိုက်ကယ်ဆိုလို့ရှိရင် Messenger မှာအနီးကပ်ပုံစံလေးကြည့်လို့ရရယ်နော်ဓာတ်ပုံလေးရဗီဒီယိုလေးရိုက်ပို့ပေးမယ်ဒီမှာကကြတော့ live ထဲမှာကြဝါးနေမှာဆိုလို့ซีลายองไปบ่าไปเลยมาเปียมาเลยไม่ดีกูล่ะแยกกับปู่นี่เหรอแยกกับปู่นี่เหรอแยกกับปู่ดําบงดาจี้เนี่ยเห็นนี่ล่ะดิมาหัวลี้นี่ปะเนี้ยซ้วยตีนี่สิแหละล่ะจ้ะ
ဒါလေးကဒါလေးလားဒါပြည့်ကကျိုးလေးရ85သိန်း8000ဒီနောက်ထိနော်ရွှေပြည့်85သိန်း8000အခြေလေးရှိသေးတာပေါ့မိမိရပြရမယ်အခြေကိုအစုံထွက်တယ်အစုံခင်ရသေးလေးရဒါလေး23သိန်း8000 54သိန်းတန်းကျိုးလေးအော်50 54သိန်းဟုတ်ကောင်းလေးဟုတ်ကောင်းဒါ88သိန်း800058သိန်း8000ပထမများလေးရှိတယ်เนาะလေပင်းကစိန်ကျူးလေးက82နဲ့85သိန်း8000စိန်တန်းကျူးက34ရောမရှိသေးပါဘူးရှင်အ ਨੇ ဆုံးလေးဆိုရင်ဒါလေးပဲကျန်တော့မယ်ဟို30ဂျော်ဒန်လေးကထွက်သွားဒါလေးက54သိန်းမှာဒါလောက်မှထဲတာ54သိန်းเนาะဒါလေးက54သိန်းမှာ54ကျူးလေးကိုဝစ်ပြပါလားလေတမီးကိုပြလိုက်မော်ဒယ်မော်ဒယ်ငါလိုက်ပြီเนาะဒီနေ့ငကားဆွဲသီးလေးပြပြီးပါလားပြန်ထုတ်လိုက်အောင်ငကားဆွဲသီးလေးငါကောက်အကောင်အသေးလေးတွေရောအကြီးလေးတွေရောဟောအသေးရနှစ်ကောင်ဩအသေးရဒီမှာကျနေနော်ဟိုဒါလေး14သိန်းငကားဆွဲသီး14သိန်းနကောကားလေးငကားလေးက14သိန်း54သိန်းတန်ကျိုးလေးရတမိနဲ့ဝတ်ပြမယ်နော်ဒါလေးက14သိန်းမှာဒီအကောင်ကြီးလေးက23သိန်း4000 23သိန်း4000မှာအကောင်ကြီးမိုက်တယ်နော်ဒီဟာယောက်ျားလေးဆိုရင်ကျိုးအမဲလေးနဲ့ဒီပီတီကျိုးလေးနဲ့ဆွဲဆွဲအမဲလေးနဲ့ဆွဲဆွဲဒါလေးရမ်းမိုက်တယ်ယောက်ျားလေးနဲ့လည်းမိုက်တယ်23သိန်း4000အဲ့မှာမှငွေလက်ခံရရှိပါတည်တယ်ပတ်စံနေလွှဲနေရတယ်ငွေလက်စော်လေးရအဲ့ကောအေးတူရတယ်တီကောင်းနေ25သိန်းအဲ့အာမလုပ်ခိုင်းဂျဲလီလေးမစားရဲလို့မျိုးလုံးတက်ပြီးထည့်ထားတာတီကောင်းမျိုးကဲ54သိန်းတန်ကျိုးလေးကိုဆွဲပြလိုက်ပါပြီဒါလေးကိုဘူးဘူးမှလည်းငွေတို့တက်တက်ထိုင်ပြုတ်ပြအောင်ဒီမှာဒါလေးကတန်းကျိုးလေး54သိန်းတန်လေးပါကဲမော်ဒယ်လေးကဆွဲပြလိုက်ပါပြီဒါလေးဘူးယူမှလည်းဘတူယူမှလည်း54သိန်းဟော54သိန်းเนาะ54သိန်းအတိဒါလေးလူချင်းရှော့ပေးအောင်မင်းဒူယူမှလည်းဘယ်ဒူယူမှလည်းထိုင်းပို့ပါတယ်ဒီမှာငကားငကားလေးရှိတယ်မြ мян ပို့ကြเนาะဟုတ်တယ်ဒီလိုတော့မော်ဒယ်စိတ်မရှိဘူးမြ мян ပို့ကြဟောဝယ်မဲ့သူဝယ်မဲ့သူမြ мян ပို့ပါဝယ်မယ်လို့ဟိုအရဒါလေးလည်းလာတယ်နော်ဒါလေးဒါလေးစင်ရလာတယ်ဟုတ်ကဲ့โอเคပြီးကြောညာတယ်မြမလည်းဟိုအပြုဟမ်ကြပေးကြည့်ချင်းလို့ခေါ်ကြပေးလာမမပေါ့ပေးမြမဝယ်ကြနော်မြမဝယ်ကြနော်ဟုတ်တယ်တမီးလေးဝယ်ထားတဲ့ကျိုး54သိန်းအတိပါ54သိန်းအတိပါဒါလေးဒီအကွာအသေးပုံမပါဘူးနော်အသေးပုံမပါဘူးလော့ကက်ကြီးချင်းတော့နည်းနည်းသွဲလိုက်မှာနောက်အသေးပုံကအင်ကြီးရဟာ54သိန်းအတိဒါလေးကိုဒီလိုမျိုးလေးဆွဲဝင်လာရနော်ငကားလေးနဲ့ဒီငကားလေးက38သိန်း2000ဒါ38သိန်း2000เนาะအရင်ဆလေးတန်လော့ကက်ရှော့ပေးမှာပေါ့တကောင်မဲကြံနေတကောင်မဲကြံနေဆလေးရခုနထပ်ဝယ်သွားပြီအမလည်းလိုက်ပါလေဘရက်မီးရတဲ့54ကစိန်ဖြူလားရှင်းနေစိန်ဖြူပါအရင်ဖြူတယ်အမလို့မော်ရယ်သွားကြည့်ပါအမလားမောင်လေးလားမသိဘူးညွန်သွားလေးကပေါက်ပြီလို့ပြောလာအောင်သွားလေးကပေါက်ပြီဒါ38သိန်း2000ငကားလေးတော့38သိန်း2000မှာကဲမော်ဒယ်ရောင်းနေပြီเนาะ54သိန်းဝယ်စားပါရှင်54သိန်းကိုဝယ်ချလိုက်တော့တချိုးဝယ်ချင်တယ်54သိန်းတချိုးဆိုတာတွားကျိုးရမဟုတ်ဘူးเนาะတချိုးတချိုးဒီတချိုးကြီးလေးတချိုးကရှိတော့ရာပြောင်းအာတည်တင်းတန်းသွားတော့မှမြ мян ဝယ်ပါလို့54သိန်းကစိန်လာတယ်စိန်ပါစိန်ပါရှင်စိန်လာတဲ့မနောကုထွန်းရောင်းပေးနေပါတယ်ဘီနာမစင်ကြာဘီနာမှာအတန်လေးတွေပါနေတယ်ကုထွန်းကတော့ခုဆိုရင်တမီလေးကခုနှစ်နဲ့ကျော်၈နှစ်ပါစင်ကြာလေးကိုကိုင်နေပါရဲ့ဟမ်သူ့ဖေပြောင်းဝင်ဖေကဘီမှာအတန်ပါတယ်ဒါလာတယ်ဒီဟာငကားကြီးငကားကြီးက23သိန်း400023သိန်းလေးတော့နှစ်ပင်လိန်ကျိုးလေးတဲ့။အော်ပီတီလေးကဒီနေ့အယောင်မပါသေးဘူးနော်။တမီးတမီးဟိုကသွားရမှာအကောင်။တင်းတန်းသွားရမှာ။တင်းတန်းသွားမှာ။ငါးသေးလေးယူမယ်။ငါးသေးလေးယူမယ်။ငါးသေးလေးဘယ်ရမေးလဲ။ဒါလေးလားလို့ပြောလိုက်။ငါးသေးလေးပို့မှတော့ငကားသေးလေးမျိုးပေးရပုံစံနဲ့အဲ့လိုစားလေးတော့ပို့။ဒီခုရပါသေး။ငါးသေးလေးယူ24သိန်း။အခုကအဲ့ဒါကသွားမပြောနဲ့ကို့လုံးမဟုတ်ဘူး။ဒါတင်နေပြီဟုတ်တော့မပြောနဲ့မဟုတ်ဘူးလိုက်လိန်နေလို့ပြောနေတာလိုက်လိန်နေအတိလေးရတာလေအဲ့ဒါအတိလေးအတိလေးက14သိန်းနားနေလို့မပြောနဲ့မစင်ကြဘူးမမကျေးဇူးတင်ပါတယ်လို့ပြောလိုက်ပါမမငကားသေးဒါလေးယူသွားပြီကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆိုင်ပင်ထောက်ထားတဲ့ဒီလိုပဲလားလို့ပင်ထောက်ထားတာเนาะအောက်မှာ
လက်ကလက်ောက်လေးပြောပြမယ်နော်ဇီးလေးကိုထုံးရောင်းရင်ဝယ်မယ်တဲ့ဘောကကောမန်ကတဲ့ဘေးနားမှာမစင်စားနေရောင်းမင်းနေနော်မစင်စားကနေရောင်းမင်းနေလေဝစ်ချပါအုတ်ချင်ဇီးလေးက50ကျော်လေးဒီကောင်လေးပြပြမယ်နော်တဲပုံခရမ်းနှစ်ဆွဲကသူကစိန်ချင်းရွှေချင်းလေးများတယ်54သိန်း5000မောင်မလာနဲ့လို့ပြောတာဒါလေးက54သိန်း5000နော်ဟုတ်ကဲ့54သိန်း5000မှာဟုတ်ကဲ့ဟိုကအောက်မှာလေးကျမပင်လေးထောက်ပေးထားတဲ့ဟိုဟာလေးကိုလင့်လေးကိုပဲသွားပြီးနော် Messenger ကိုတခြားအကောင့်နေနဲ့လာလို့ရှိရင်ပြန်မပြောပါနဲ့ရှင်ကျမတို့ဟိုဒီဘက်ကနေသွားပြီးတော့မဟိုင်းပါအောင်နော် customer တွေမန်းကနေသွားပြီးတော့ကျမတို့စကားမပြောပေးပါဘူးအောက်ကပင်းထောက်ထားတဲ့စီကိုပဲလာခဲ့ပြီးပါနော်တခြားတော့ကြာနေပေတူတွေကနေလာနေမှာစုလို့နော်ပေတူကမန်းနေကနေသွားပြောမန်းနေကနေမပြောပါဘူးကျမတို့အောက်ကပင်းထောက်ထားတဲ့စီပဲလာခဲ့ပြီးနော်ဒါလေး54သိန်း5000ပါတမီနှုတ်ဆက်လောက်တမီဟိုဟာသွားတင်နေသွားတော့သွားမယ်လေနေသွားမယ်လေอ๋อมะม่าโอไล่ปูไข่มั้ยล่ะมะปาติยอมมั้ยอ๋อไอ้หัวมะยิมินมะยิมินงานๆเนี่ยตัวอ๋อกาปีไล่มั้ยยาได้ห่มดิชี้งวยไม่ชี้ปูเนาะจม่าหนองจี้จีนนี่ล่ะตะตาตะตีนเนี่ยตัวรอมั้ยลูกชุบๆชุบๆชุบๆไม่ป่าวมาซุลูกดาลิเวลุยาได้เนาะ54ตังค์เนาะเมียเวจ๋าบาดูซวยราโหยองจินน่ะตัวนิมินี่แหละนิมินี่แหละမွေလကောက်လေးရှိလားအမရဘလောက်တဲလဲရွှေလေးရမဟုတ်ဘူးလူငယ်ပုံစံနဲ့ကဟုတ်ကဲ့ဟိုအမမွေလကောက်ဆိုလို့ရှင်မားတို့စိတ်လကောက်တဲရှိပါတယ်စိတ်နဲ့အကောင်ဆုံးရှိတယ်မွေလားနဂါလားမွေလားနဂါလားအကောင်ရှိရယ်နော်စိတ်နဲ့ကတိတ်လေးလည်းပြပြီးမယ်ပြပြီးမယ်အခုဟိုဟာဗာလဲကြီးနဂါလေးတွေကိုအောင်ရောင်းလိုက်ချင်တာကွယ်အသေးတွေကကုံပိုင်းနော်ခုနအသေးဟိုဟာယူသွားတဲ့လူနာမည်လေးကျင်ညာပေးအောင်မနော်ဒါနာမည်လေးခေါ်ခဲ့တော့ဒါလေးရဲ့နာမည်ပူလေမမောလာဒါမပြူစင်ကဒေါ်လာတုတ်ကလေး30နဲ့36တင်း3000နဲ့မပြူစင်ယူသွားတယ်အမကျေးဇူးအများကြီးတင်ပါတယ်ဒီတက်မကအများကြီးဝန်နိုင်ပါစေဒါလေးကဒါလေးမက်ဆေ့ချလာခဲ့ပေးအောင်နော်ခုနကဝါလေးယူမယ်ဆိုပြီးစာလေးပို့ပေးတာလားငကားလေးရရှိသေးလားဗာလေးလေငကားလေးရရှိသေးဆက်လေးငကားလေးရှိသေးတယ်အသေးလေးအော်အေးငကားစလေးငကားလေးအသေးလေးရှိသေးရယ်နော်စလေးသိန်းနဲ့ငကားအသေးလေးရှိသေးအကြီးလက်တန်တော့အကြီးလက်လာတယ်အကြီးလေးက23သိန်းလေးတောင်းဒါလေးလည်းအရှမ်းဟဲ့ဘယ်နှယောက်တောင်ဖြစ်သွားကြည့်ရလူပါဟဲ့ 3.8k တဲ့တော့ကျေးဇူးတင်လိုက်တာကြည့်ရလူအများကြီးပဲကိုကိုလာလာပါမယ်ဟဲ့ဘလို PK ထုံးဝင်ရောက်လိုက်ရင် viewer 5000နေပါဖြစ်သွားမှာ5000နေပါဖြစ်သွားမင်းမကီးပေးကြည့်ပေးကီးပေးလားငါသိတယ်อ๋อยောက်จ๋าหัวละไม่ป่วนน่ะอ๋อจ๋าจ๋าตุ๊ดอืมดามวยเล่มวยกางเล่เนี่ย133ติ้ง6ตังกาติยามวยเล่ญะลงอ่ะญะเล่เนี่ยฉิเสียได้เนาะ133ติ้ง6ตังมา133ติ้ง6ตังมาดาเมียวคอมเมนต์ได้เจอกูขยันซวยจูลีป่ะขยันซวยจูตัวไปอยู่ขยันซวยจูล่ะขยันซวยดีล่ะขยันซวยดีဒီမှာဟောစိတ်နှက်ရှိတယ်ဒါယောက်ျားလေးတက်တက်မင်းကလေးတက်တက်တော့အရန်လာတော့ဒါတည်းရမ16သိန်းမှာဧပြီကျော်ဝင်းမွေလက်ဆွတ်ရှိပါတယ်မွေလက်ဆွတ်55သိန်း3000မှာဒါလေး16သိန်းပဲတန်နေယူကြပါလားမကွေလေးရှင့်မကွေလေး55သိန်း3000ဒါလေးမွေလေး55သိန်း3000ဒါအရှမ်းထိမိကွိနေမှာဝတ်ပြအောင်မယ်ဒါလေးဒါယူတဲ့လူအရှမ်းများတယ်ဒါတက်တက်လူရှယ်များ55သိန်း3000မွေလေး55သိန်း3000ဒေါက်တာနံပါတ်ကိုလွှဲထားယောက်ျားလွှဲထားတာဒီဟမ်ဘာကြီးလဲဒီမှာ5သိန်းဆိုလက်မဆတာအေးလွှဲဒီမှာလွှဲခဲ့စက်ထွန်ရှော့ပို့ခဲ့တယ်ဩထွန်းထွန်းဝင်နေ50 50တယ်ဖုန်းသေးတယ်မှာလေဖုန်းသေးကြီးပဲပို့သေးရဒီမှာဟိုရနောက်တစ်လုံးတော့ဝင်လိုက်ဒါဘလို့ဟာလဲမင်းမဒီထဲဝင်လိုက်ဟုတ်ပါဘူးနောက်တစ်လုံးရောဩဟိုကဝင်ထားရမလား Android တွေဝင်လိုက်ဒီဟာအေးဟုတ်တယ်ဩလဲနာပဲကဲ sorry ပါအကုံလိုချင်းအကုံယူချလိုက်တော့လို့အမှုပညာအလုပ်တွေကဆက်လုပ်ပါမယ်အာငကားအကြီးကရွှေချင်းစိန်ချင်းဘယ်နှလုံးစည်းလဲဟုတ်ငကားအကြီးတော့ဟာဆွဲသီးလေးလားကိုကြီးဆွဲသီးကိုဆိုးမင်းမင်းနိုင်ကိုဆိုးမင်းမင်းနိုင်ကိုအမဟွာလေးငကားဆွဲသီးလေးရွှေချင်းစိန်ချင်းလေးပြောပြပေးမယ်နော်အာရွှေချင်းက label လေးရေးပါဒိုင်းမွန်ကတော့ဒိုင်းပုံကဒိုင်းပုံကဟွာရှိပါတယ် 0.14 ကလပ်ပါဒီကောင်လေး
စိတ်နဲ့ကလှလှလေးပြပါဦးပြမှာပေါ့55ကျိုးအမဝေးပြအော်ဟုတ်တယ်လူကြီးနဲ့ကလေးအဲ့လိုတိုင်းကြည့်ဟုတ်တယ်နော်အဲ့ဒါအမဝေးပြလိုက်ပါမယ်ကလေးနဲ့ကြောက်ရှည်နေရဒါလေးချွတ်ပေးလိုက်အမဝေးပြမယ်နော်ဟုတ်ကဲ့ဆိုင်ရမန္တလေးမှာပါသမီးစားနေလို့တဲ့ကြော်ကြော်ထက်ကပြီးရင်ဆိုင်လာခဲ့မယ်နော်အော်မျော့နေပါမယ်ကိုကြီးရောင်းချင်တာရောင်းချင်တာညွတ်ညွမင်းဆိုတဲ့အကောင့်လေးအမဝတ်ပြမယ်နော်50အမလီဘိုက်ကလှုပ်တိုင်း54ဒိန်းနဲ့လေးဆွဲပြမယ်နော်ရဒါလေး54ဒိန်းနဲ့လေးနော်ဟုတ်ကဲ့ရှင်ပြီးရင်ကျမမတက်ရက်ပြီးတော့လှွင့်မယ်ဆန်လုံးတော့လစ်တက်လေးပြောဟောဝေးပြအောင်မယ် 3 way 3 way နက်ကလေးတွေအသက်ရောက်တယ်20ဂျော်ဒန်လေးတွေဝေးပြပေးမယ်เนาะစိန် 3 way လေးတွေဒါလေးက54သိန်းတန်လက်ကလေးကလက်စုတ်လေးရပါလားလက်ကလေးလက်စုတ်က55သိန်း55သိန်း3000မှာလက်တကြွေကနီလာလေးကတော့63သိန်းအရှမ်းမှာရှယ်ပဲเนาะ5သိန်းဝင်နေတယ်ဒါလေး54သိန်းအမနက်ကကလေးပြောင်းပြပေးမယ်เนาะနက်ကကိုဟိုဟာလေးအသေးလေးတွေလေဒေးလေးဝတ်အစင်ပြတဲ့အသေးလေးတွေမှာဝေးပြပေးမယ်တင်တလက်အခုဒီငကကလေးရတော့ဟိုပါ58သိန်းဒါလေးကစိတ်နှဆွဲလေးအသေးလေးတွေဝေးပြမယ်เนาะဝေးပြမှပို့ပြီးတော့စင်ပြီးမှာတတိယဒါလေးဆွဲရတောင်းမော်ရတယ်တူတူကြည့်ချင်းလို့ရာလေးဆွဲတာယူယူလေးဒါလေးပြပြီးမှာဒီဝေးလေးဝက်လေးရသိန်း28,000ပဲဟောတော့အရင်နဲ့เนาะအဲ့တူတန့်ပြတော့ပြင်းနေ28,000တတိယဝေးငက28,000အစ်ထွက်တတိယဝေးငက28,000ဒီအဝိုင်းလေးကတော့33,800ပါသရူဝေ33,800ဒါ33,800ဒီမှာခွေလေးနဲ့ဒါလဲဟွာပဲသရူဝေပဲဒီကောင်က28,800သရူဝေငါက28,800ပါငါငါကသေးလေးတွေဝေးပြအောင်မယ်ဒါလေးလည်းချစ်စရာဒီပစ္စည်းလေး25,500ဒါလေးကအလဲစိန်တဝင်လေးနဲ့ချစ်စရာ25,500မန္တလေး66လမ်းနဲ့109လမ်းထောင်းဒီနေ့လာဝယ်ပါကျွန်မဆိုင်မှာရှိပါတယ်ဟုတ်တခြားနက်ကလေးဝေးပြအောင်။နက်ကလေးဝေးပြမယ်။နက်ကလေးလို့ပေါအောင်မကြမ်းမပါတော့မလှတော့။19,200ရှူဖနာစီးသွားနော်။ဒါလေး19,200။ဟိုဘဟိုရက်ကွက်ကဒါလေးပြန်ထည့်လို့ရပြီ။ပြန်စီးသွားပြီ။အဲ၊နှွားနဲ့လား။အဲ။ဂျမင်းနဲ့သွား။နက်ကလေးတွေဝယ်ကြပါ။နက်ကဒီနက်ကတော့မိုက်တယ်။ဒီနက်ကအရင်38,200ဒါ38,200အရင်မိုက်တယ်38,200ဒီကောင်လေးရတော့23,400ငကားတွေဒီနေ့အကုန်เนาะအပြက်ရောက်မယ်အသေးလေး14,000အလဲက0အယောင်လေးကတော့800ခိုင်တော့မှစိတ်နေကြောက်ခဲ့အကုန်လုံးအသေးလေးလည်းလာတယ်အသေးလေးဇုံခွဲရောက်မှာဇုံခွဲရောက်နေပါတယ်ဒီနားလေးမှာတကောင်းတထွားမကွာ38,100ပဲတန်လိုက်တာဒါလေးမောင်ကလည်းလာဖွင့်မယ်ရန်ကုန်ကစင်ကလုံးတက်က35သိန်းတောင်လာကြည့်ပါမယ်တဲ့ခဏနေလာခဲ့မယ်အော်ထက်ထက်မိုးမြင့်နဲ့ဟုတ်ကဲ့မျောနေပါပဲရှင်းမျောနေပါမယ်မုံရွာလာဖွင့်ပြီးပြီအောင်တော့နီးနီးလေးကွယ်လာဝယ်ချလိုက်ပါမန္တလေးလာတိုင်းနဲ့ဝယ်ချလိုက်ဒါလေးက38,10038,100မှာ38,100မှာလိုင်းပေါ်နေဝယ်လို့ရတယ်နော်38,000ရမလားတဲ့ဘာလို့ဈေးစစ်နေရလဲပြီတောက်လိုက်တာနေဟိုမစီချမစီစစ်နေတယ်နော်ဒါလေး38,100အရန်လာတယ်ဒီမှာဒီမှာဒီဆိုင်လောက်ချင်းချီပဲ38,100ဟိုကနေအဲ့ဖိတက်တက်တယ်ဟိုကနေငါဘာလုပ်လို့လဲအော်နက်ကနက်ကလေးတင်လောက်ပေးချပါဦးတော်ကြီးနက်ကလေးတင်လောက်ပေးပါဦးအကိုထွန်းပြပေးအောင်အကိုထွန်းဝင်ရောင်းလိုက်ရင်ဒီနေ့အကြီးအကျယ်ရောင်းရမှာဒါပေမဲ့တော့မရောင်းဝဲဒီနေ့ငါပါပေးလိုက်ပြီဒါပြခွန်လေ30ခွန်ဖေးရလဲမစင်ကြောက်လာခဲ့ဘူးဆော့ပေးမယ်ဒါလေးပြောရလား30ခွန်တစ်စင်ကြောက်မှာလားဓာတ်ပုံရိုက်ဖို့လေလေဘေးကကျူးလေးက54သိန်းမေးတဲ့လူ3ယောက်ရှိရဲ့အရင်ရလူရင်ယူတာပဲဖင်ကျွန်းလေးဆိုဘာကြီးတော့ဒေါ်တတန်ဘာကြီးလဲဖင်ကျွန်းကဖင်ကျွန်းလေးပြပေးုံနဲ့မလီအော်ဒီမှာဟွာရှိသေးရဲ့ချစ်စရာလေးညမင်းမတော့ဖက်ဖက်ထားလိုက်တော့မယ်တို့တရှုပ်ဒီမှာဟုတ်နကားလေးမပြသေးဒီမှာဟုတ်သားပဲထားပြမလို့နကားနှစွဲလေးဈေးသက်သာနဲ့အဆောင်ဘလောက်နကားကားလေးနကောကားလေးအောက်လုံးနောက်ပုတ်ဒီနောက်ပိတ်တည်းကြီးနေငါပဲသေးတော့24,900 24,900နဲ့နကားနှစွဲလေးရမယ်
နဂါး24 20နဲ့24သိန်း9000ပါ24သိန်း9000နဂါး24ပီကေထုံးကပြရနေနော်ဆူလက်နဲ့ဘန်းလာလားဘန်းမအောင်အနောက်နေနဲ့ဆုပ်အနောက်နေနဲ့ဆုပ်မအောင်ဆွဲဆွဲပြထားတယ်ဒါလေး24သိန်း9000နဂါး24ဟဲ့လားနီလာဆွဲကြည့်ရဟုတ်တယ်အနီးကပြလိုက်မယ်နော်ခုနကမပြသေးဘူး112သိန်း6000အရန်လာဘောပေါက်ကွဲ112သိန်း6000တကယ်လာဟိုပြောဒီကတော်တော်လာတယ်အမလက်စွန်ရဝတ်ဆက်ဟင်22ထားဘာဖြစ်လို့အရန်စစ်နေကြလဲဘာဖြစ်လို့အရန်စစ်နေကြကိုမမစစ်တာလားဟုတ်ကဲ့ကိုမမစစ်နေမစင်ကြမှာစစ်မစင်ကြမှာစစ်ဒါလေးအရန်လာတယ်အော်ဒီငကား20ကိုလိုချင်တာလားဒါတစ်ခုပဲရှိရနော်22ငကား20တစ်ခုပဲရှိရပြန်ဒါပြလားဒါနဲ့တော့လာဟုတ်ကဲ့ဟုတ်ပါလားဒီနေ့နှစ်ဆယ်ခွာလေး112သိန်း6000ရှင်းပြပေးလို့ဝင်လာတယ်ညိုမင်းညိုမင်းအကောင့်နဲ့အမရေးတဲ့စာပို့ထားတဲ့တဲ့လောက်ပါအောင်ပြန်ပေးပါအောင်ဈေးနဲ့ဓာတ်လေးပြပေးမယ်နော်ဟုတ်ကဲ့နီလာဆွဲသည်ပင်ပင်ကိုပို့ထားတာတဲ့သွားဟိုင်းလိုက်ပါသွားဟိုင်းပေးမလားညိုမင်းညိုမင်းအကောင့်အမလို့ဟိုင်းမြောက်လိုက်ပါဘောဟလာပင်ထောက်ထားတဲ့ဟွာကိုပဲလာခဲ့နော်လေပင်ကျူးလေး54သိန်းပါငကားဆွဲနဆွဲလေးကြိုက်တယ်မြန်မာပြည်ရအောင်အားပေးမယ်ဟုတ်ကဲ့ပါရှင်ဒါလေးလည်းလာတယ်ဒီဟာလေးဝယ်ပါလားရင်အရန်လာတာဒီကောင်ဒီဟာကိုလေချင်းငွေမချေးပါဘူးမရှိပါဘူးရှင်ပီကေထိုးပရိသတ်တွေလည်းရှိလို့နှစ်ယောက်တူတူရောင်းနေအိုးဟုတ်တာမလုပ်ပါနဲ့ကျမယောက်ျားရှက်တက်တယ်54သိန်း9000အရန်ตายูตัดเนอเนซงสิ่งเนกะกะหัวหลอกกะซาชิเม30ตัวซาชิเดเนาะงารู้โหออดมาติมาดาลีตันรู้ดิปะออกมาเนียวดาลี16ติ้ง7000สิ่งเนกะ16ติ้ง7000มาบ้านนี่เนเนพี้เป็ดละ16ติ้ง7000มาดาลี16ติ้ง7000มาชี้หมวยไม่ลุบป่าวเนาะပတ်စံမကြီးပါဘူးရှင်စိတ်မဲရောင်းရတယ်ရှင်ပတ်စံကြီးမဲ့သားကျမတို့လူပဲလူပါမယ်နော်အလကားပဲပြေးလိုက်ပါမယ်မကြီးပေးပါဘူးရှင်ဒါလေးက16သိန်း8000ပါ16သိန်း8000ပါပြီးတော့ဒါလေးလည်းလာတယ်နှစ်ဆင့်လေးဒါက16သိန်း3000ခဲ့ချစ်စရာကြီးတော့လာတာ16သိန်း3000ပါဒါလေး16သိန်း3000ပါဈေးစစ်နေရာမရောင်းဘူးလားဘယ်ဟာလဲဒါလေးက18သိန်းပါတနာနေ့ကဒါလေးက18သိန်းမှာမက်ဆန်ဂျာကိုကြားတယ်ဒီကနေလာမက်ဆန်ဂျာသွားပေးငွေလက်ကောက်လေးမန္တလေးလာပြန်မလာကြည့်ဦးမလက်ကရမ်းသိလို့အော်ဟုတ်ကဲ့ပါရှင်ဂျပန်နာမည်လေးနဲ့ဘယ်လိုလေးလဲမသိဘူးဖတ်တတ်လို့လာအားပေးပါရှင်ဖယ်ထားတာမဟုတ်ဘူးဒါရှိတယ်နှစ်ပင်းသုံးပင်းဒါကြည့်နော်အဲမထွေးနာမည်ဘယ်လိုအဲပြောပြလာသူကဒီစစ်နေရမက်ဆန်ဂျာကိုဆက်မက်ဆန်ဂျာကွာလေးနတ်ဟိုသေးရွှေစင်ရှိန်အကောင့်လေးမက်ဆန်ဂျာကိုသွားပြီးပါရှင်အောက်မှာပင်လေးထောက်ပေးထားတယ်နော်ပင်လေးထောက်ပေးရပါရှင်အော်ငါအဲ့လိုပဲငါလိုက်ပင်လေးကစတမားလာပြော့ဒါလေးတွေကပြန်ထည့်လိုက်မပြရသေးတာပြမယ်ကလေးတို့ကြီးခလော့ကေးတို့ကြီးထည့်မယ်မင်္ဂလာပါရှင်ငကတ်တရားရမ်းတက်နေနီလာသစင်စာရှိတယ်အေးတန်နာချိုနီလာသစင်စာပြန်ပြလိုက်အောင်မယ်နီလာသစင်စာရှိပါတယ်ဒီမှာပါနီလာတစင်သာရှိပါတယ်ဆွဲသည်လက်စွပ်ငကတ်ရှိပါတယ်ငကတ်လေးက30ကျော်လေးပဲเนาะငကတ်ကလေးက38သိန်းအဲ့လိုပေါ့38သိန်းခွဲဒီမှာလေငကတ်လေးက38ခွဲဆွဲသည်လေးက112သိန်း6000ပါဆွဲသည်လေးက112သိန်း6000ပါလက်စွပ်လေးက63သိန်းပါလက်စွပ်လေးက63သိန်းပါမဆက်လေးရှိရေနော်20ဂျော်ဒန်လက်စွပ်ကပြမယ် CB လေးကိုထိရွှေစင်ချိန်လာပြီလား CB ရပြီနော်ဟုတ်ကဲ့နဂါလက်စွပ်လေးကလှလိုက်တာတဲ့အော်ဒါမွေမကွေရရော့ဒီရဒီမှာဒါဘလောက်လဲအကြောင်းဒါလေးပြန်ထည့်လိုက်ဆယ်ပြီ4 3ချော့ပြီလား22သိန်းတဲ့ငကားလက်စွပ်ရှိတယ်22 22သိန်းမှာငကားလက်စွပ်22သိန်းငကားဘဲဥ22သိန်းမှာဟိုဟာဒီချော့ငကားဘဲဥ22သိန်းမှာ
နဂါ16တိန်တန်လေးပြန်ပြပေးအောင်လားဗာလေးလည်းမဆိုနာခုနပြလိုက်ခုနကတော့မဟုတ်ဘူးနဂါ16တိန်တန်လေးဟဲ့နဂါကောင်တော့မတယောက်လားညီမလေးနဂါ16တိန်တန်16တိန်ကျော်တန်းကြောင့်တန်းမှုလို့ခေါ်တယ်လေ22တိန်တန်းမှုလို့ခေါ်တယ်လေ16တိန်အမဝတ်တဲ့နဂါနဲ့ဆွဲတဲ့အော်ထိတ်ရွှေစင်ချင်းလာရင်နော်ဒါလေးက24တိန်9000ပါဒါလေးက16တိန်4000ပါနော်ပြန်ပြပေးလိုက်မယ်နော်16တိန်4000ပါဒါလေးပြန်ပြပေးလိုက်ပြီခုနကတော့နီလာဆွဲကြီးကိုဈေးတင်တာလေးတော့ဖဲပြားဟောတောက်မန်းနဲ့လေးပြလေးပြအမအမကြီးဒီဟာလေးကိုညောတင်လာလဲထက်စင်နေအောင်တင်ကြအောင်လာလေးပြဟုတ်ဆွဲကြည့်ဆွဲကြည့်မဟုတ်ခုနကဒီဘက်ဖုန်းကနေတွားလို့ရလားမသိဘူးတော့ကြဖုန်းကနေအဲ့ခဏနေနော်ကောင်းလေဝင်တော့လေးပြန်ပေးခါအစီရန်တော်လို့မရညမေတို့ခုနမင်းနေရကြပြီဟွာတဲ့ကဂျူးတယ်ယွန်းလေးကဘာလေးယူမှလည်းမသိဘူးเนาะကျိုးအသေးလေးလည်းပြပြီးပါအောင်ဟုတ်ကဲ့ယွန်းလေးဘာလေးယူမလဲယူယွန်းလေးတယ်ညမတို့ဘလို့ပေါ့ညမေညမေကဟွာညမေအကောင့်လေးပါเนาะညမေအကောင့်နေမဲ့စဉ်းစားနေတာပါနိုင်ယွန်းလေးညမေညမေဟမ်ယွန်းလေးကငကတ်ကိုပြောလာမှုโอเคนะคะหัวลีนิวมินอะกอกนี่อ่ะดิจม่าหัวเอามาปินลีทอดไว้ดาดิลาไปบาล่ะหิงมามาซูลุเนาะเอามาปินลีทอดไว้หาดิไอ้โหลาไปปินทอดไปเนี่ยไม่สินจ้าจม่าบอกว่าไฮนูไม่เอาเลยสิไล่ลุยนี่รอดิดีๆๆโจลีหลูจินล่ะ66ติง3000ลีปะไปมูมูโหดิเอ้มา66ติง3000บาดิไม่ดีอ้าวคุณน่ะว่านีลาซ้วยดีอยู่ดิซีตะตาลีปะไปซูลุปะไปมั้ยเนาะเอ้ดงอ่ะดีอ่ะบาเพชรလက်တကျဝတ်တာလေးကနီလာလက်စုပ်ကလေးပါအစ်ထွက်တာเนาะဒီနေ့မှအစ်ထွက်တာ63သိန်းပါရှင်ဒါလေးကထထလေး63သိန်းပါလက်တကျနီလာလက်စုပ်လေး63သိန်းဟုတ်လားဘာလို့မရဘာလို့မရ22ညမင်းအကောင့်လေးရလေအဲ့အောက်ကမပင်ထောက်ထားတဲ့ www. ဆိုတာလေးကိုနှိပ်လိုက်နေဝင်ကြည့်ပါလားရလားမရဘူးကိုအောင်လာခိုင်းလိုက်ကိုညွန်မင်းကို20 30 26ကိုလာခိုင်းလိုက်ဖုန်းနဲ့ကိုညွန်ကိုညွန်မင်းဟမ်ဝင်လို့ရတယ်ပင်ထောက်ရတယ်ဟုတ်ကကိုညွန်မင်းအကောင့်လေးအမားတို့စိုင်းဖုန်းလေးရှိရဲ့ရှင့်39 20 30 26အဲ့ဒီကိုဖုန်းဆက်ဒါမှမဟုတ်လို့ရှင့် Messenger ဟိုဟာလေး Viber လေးလာပေးပါလားရှင့်ကျမလေးဟိုင်းလို့မရလို့ရှင့်နော်စိုင်းကနေလည်းဟုတ်ကဲ့မဆက်ဘူးလို့ပြောလားဟုတ်ကဲ့ရှင့်စိုင်းဟိုဟာလေးလို့ထိုင်းပို့ပေးပါတယ်မေလေးမေလေး20 30 26လေးကိုဖုံးဆက်ပြပါဖုံးနံပါတ် 20 30 26လေးကိုဖုံးဆက်ပြပါเนาะကျမတို့ဘက်ကနေရဆက်လို့မရလို့ပါ39 20 30 26ကိုဆက်ပြပါဟုတ်ပါပြီလား1 2 3 4 5 6ရုံးလေးရမှာလို့16သိန်း4000အော်ဒါပြမှာမပြသေးဘူးနီလာလေး28သိန်း6000ပါ28သိန်း6000ပါဒါလေးကနီလာလေးဘရက်ပြပေးမယ်ထိထိကျွဲဟုတ်ကဲ့ညာကစတမပြလိုက်ရောဒါလေးပြန်ထည့်ဟုတ်ဥမကိုကကိုနှိုင်းလိုက်တော့တတဲစုရေကျေးဇူးတင်ပါတယ်ဟုတ်တယ်ဆက်ကိုလုံးလိုက်တော့လက်ဆော့ပြောင်းမလို့ဟုတ်ကဲ့ဆက်ဆော့ပါလိုက်ဩယောက်ျားလေးလက်ဆော့နေဟွာလေးထားပြီးလိုက်ပြီးတော့ဥမဟွာရပျော်ပြဘူဂါရီလက်စွပ်လေးကလက်ကအဲ့ကြည့်မင်းဟုတ်ဘူဂါရီမွေလေးလားရှင့်ဘူဂါရီမွေလေးကအမအောင်က45သိန်း3000ပါလိုချင်ရှော့ပေးမယ်နော်ဒါလေး45သိန်း3000ပါကိုရှော့ပေးလိုက်တာလို့ပြောလဲရှော့ပေးရတာသူရောင်ဆွဲပြီးပြအောင်မယ်ရမ်းလာတာပဲ58သိန်းဘုံကအထည်ကြီးလိုက်ရင်58သိန်းဒီမှာနော်58သိန်းရမ်းလာသူရောင်ဝယ်လိုက်တော်တော်လေးကိုမိုက်သွားတယ်ဒီကောင်နေ58သိန်းပါ58သိန်းကြီးကအရမ်းလာတယ်ตุลาเปียตุลาเปียชื่อเสียอะไรตาพี่ดองหวาลีนี่ซ้วยตี้ซ้วยตี้นี่แหละเปียออกมั้ยเนาะติยุสัวตัวนกาไปไจอืมมาเมสีสีเชิงนี่ตะฉะละเปียวไปบามาสีญานี่โกราดีเลยลูกซีเนาะเอมาเทชีซินเทชุยซินเชิงအမေမတ်တေးရွှေစင်ရှင်မစင်သားနေပို့ပေးထားတယ်เนาะအမဈေးလေးပို့ပေးထားတယ်เนาะမြန်မာလိုနာမည်နဲ့ဒါလေး58သိန်းခွဲချစ်စရာလေးဆလင်းဝါ58သိန်းခွဲအမရေချားဝဲလက်စွပ်မိုးတူစားချားဝဲလက်စွပ်လေးချစ်စင်လာပြပြမယ်နော်ခဏနေလို့ရှင်မသေးသေးနှိုင်နေပါနှိုင်တော့မယ်ဖုန်းနံပါတ်တောင်းတော့ဖုန်းနံပါတ်လေးတောင်းကြပါဦးဟုတ်တောင်းတော့ပါ
ွာလေးရှိတယ်ဒါွာလေးလီယိုပတ်လေးလီယိုပတ်လေးဂွင်းလီယိုကိုက်အကိုက်ဟုတ်တယ်တိုင်ခွဲဟုတ်ဒါလေးယောက်ျားလေးဝင်ရမိုက်မှာတော့36သိန်း4000ခွဲ36သိန်း4000ခွဲလီယိုပတ်လေးဒါပါခေါ်တဲ့ဒီဘက်နေပမာလို့ဆိုရင်ကျစ်ဒီဟာဒီဟာကျစ်ကသူ့ဖင်သူ့ကိုက်ထားတဲ့ပုံလေးဟုတ်36သိန်း4000ခွဲကျစ်ကလေးနော်36သိန်း4000ခွဲသူ့အမိပါအမိမမရဘူးဖင်ကိုက်လိုက်တော်ပြီလေ36သိန်း4000ခွဲနော်နေပြီးတော့မှန်လဲပို့ပေးပါတယ်ဒေါ်လက်လက်ဆက်ရှိလို့ဘာလေးတော့ကြည့်ပါဦး။ကြည့်ပါရအောင်ဟောဟောရှိရလေ။ဟောအကွာမင်းရှိရအကွာမင်းပြပေးမယ်နော်။အရန်လာတဲ့ဟာလေးပြပေးဦးမယ်။အကွာမင်းလက်စော့တယ်လက်စော့တယ်အဲ့နှစ်ခုစလုံးပြလာအရန်လာ။ဟောလေးလေးမြပြလေးအကွာမင်းအရန်စိတ်နည်းနဲ့ပတ်ထားလို့ရှင်တကယ်ကိုတန့်ပြန့်ပြီးတော့တစ်ခေရုပ်ပေါက်တော့မှဒီကောင်လေးအရန်လာ။ဒီကောင်လေးကတိတ်နေစေ။လန်ထွက်လာပဲဒါလေးကကုံသွားလို့မှအစ်စ်ထက်ပြီးတော့ခတ်ပေးထားတဲ့ဇိုင်းနေနော်။ဒါလေးက340 aquamarine တောက်ကလေးနဲ့ပါ340နောက်တစ်ပုံစံတစ်ခုရှိရဲ့အားရပုံစံလေးကပူလှတယ်ဒီကောင်လေးက46သိန်း3000ဘေးဘက်ကဒီလိုလေး46သိန်း3000ပါအရန်လာ46သိန်း3000ဒီဟာလေးအရန်လာအင်းတော်ကြီးကနေလာဝင်ဈေးလျှော့ပေးအမလီမိုက်တီးတယ်ရှော့ပေးမှာပေါ့မိုက်တီးတယ်နာမည်ကရှော့ပေးမယ်အင်းတော်ကြီးကလာရင်ဒီဟာလေးလှတယ်ဒါလေးတန်တယ်ဒါလေးဟဲ့တန်တော်တော်တန်တော့ယောက်ျားလေးလည်းဆိုဒေါ်လာတို့ကရောဝီလာအော်ရာဘယ်နည်းစောင့်မလဲဒေါ်လာတို့ကနောက်3-4ရက်နေထပ်ထွက်တယ်နော်ထပ်ထွက်တယ်ဒေါ်လာတို့ကဟိုပါရောင်းပြီးပါပြီဝယ်သွားပါပြီအော်ရာလေးဆိုတော့တပတ်လောက်ခေါ်လာပေါ့ထပ်ထွက်ဖို့တော့ရှိတယ်အဲ့လေမဟုတ်ဘူးဘယ်နည်းရမလဲမသိဘူးဘယ်နည်းလောက်ပဲငါးရက်လောက်မရဘူးနားဘောက်ကောင်းဆက်လင်းအကောင့်လေးကပြန်လဲမဖြစ်ဘူးတဲ့ပြောလိုက်ပါအောင်နော်ဖြစ်သွားပြီအော်ဖြစ်ပြီပြီနော်30တန်နဲ့2000တွင်ပြပေးမယ်နော်အခုလေ43တန်နဲ့ဒါလေးကအရန်လာပဲတော့ယောက်ျားလေးလွတ်စွတ်43တန်နဲ့ရှယ်ပဲဘာမှစိတ်ပြေးနဲ့ဒီကိုယူလိုက်အော်ယူလိုက်လားဟောပြီးရောဘာမှမနဲ့ခံပါလွဲပြေးမယ်ရတယ်ရတယ်ကြတာလိုက်မယ်နော်43တန်ဒါယူတော့ယူသွားပြီဒါလေးပြန်ပြပေးထိုင်မယ်43တန်မှာယောက်ျားလွတ်စွတ်အရန်တန်နဲ့ရဒီနေ့လွှဲပေးမှာဒီနေ့လွှဲပေးရင်ဆရာဝင်မှာကိုယ်ပိုင်ပြင်မယ်နော်ကျူပြောပြထားလားဒါလေးယူလို့ရသေးတယ်เนาะ43သိန်းမှာ41 43သိန်းမှာဒါလေးယူလို့ရသေးတယ်ယောက်ျားလေးလက်စွပ်43သိန်းမှာအရန်လာတယ်ဟုတ်တယ်နောက်ဟွာလေးဒီလိုပြရမရှိပါဘူးအော်သူကဟွာ bluetooth bus bluetooth bus ကအဲ့မကြိုက်လို့အဲ့မကြိုက်လို့မရဘူးဒီဒီစားအရန်ပြရရရဒါလေး24သိန်းခွဲ24သိန်းခွဲခရမ်းဆွဲချစ်စရာလေးလူငယ်စစန်24သိန်းခွဲဒါလေးရှိပါလားဒါလေးအရန်လာတာ54သိန်းနဲ့ဟောခင်ဗျာဒေါ်လာတော့ကအော်ရာပိုင်လို့ပြီးတယ်နှင်းဝေးအောင်စိုက်ကြီးစိုက်သေးစိုက်လက်စိုက်က3မျိုးရှိတယ်စိုက်အကြီးဆုံးဆိုလို့ရှင်ရာသူက45သိန်းလောက်ကြမယ်အသေးဟိုအလက်စိုက်လေးက36သိန်းဟွာလေးဆိုရင်အသေးလေးဆို20ကျော်ပဲကြမယ်ဆက်ကြည့်ကြအောင်ဆက်ကြည့်ကြအောင်ဟုတ်ကဲ့မင်းလေးကဘုရားတယ်ဟိုအလူဝစ်တယ်လို့အလေကအဝိုင်းနေတယ်လေလုံးသိကြည့်ရတာလေဟောတန်းတူလားဘယ်ချက်ကိုမှအလေမှာဟိုဟာလေးနဲ့ကြည့်လို့အလုံးသိကြည့်ကြည့်ဟော20ကျော်တန်းလေးကလူငယ်ဆက်ဆက်ဆွေးနွေးဆွေးနွေးပြီးလေးတွေရှိလားရှင်နန်းအောင်နန်းအောင်ရှိဖွန့်ဘုရားတောင်းပါရှိရနော်ဒီအလားလေဒါလေးလာဘယ်ရလေးတခုသွဲပြအောင်လာလို့ဟွာလေးတယ်ဗါလေ20ကျော်နဲ့စိတ်လက်စုပ်ကိုအကြီးမလို့ကြီးနည်းနည်းသေးရလေးပြပေးရုံနဲ့ဒါလေးကြီးမသေးလေးမကြီးမသေးလေးလေးပြဒါကဘယ်ရကလေးတာဒီကောင်ဘယ်လောက်ကြီးရ156ကြီးလားဒီမှာဒီမှာကျက်ခွန်ချဟုတ်တယ်156သိန်းမိကပြမယ်နော်ဒါလေး156သိန်းပါရွှေပြူခုနပင်ကျိုးကဟိုနောက်လာဆိုရောက်ပါပြီနော်အခုကုန်သွားလို့ပါရှင်ဒါလေး156သိန်းအရန်တန်နေတရားအလဲစိန်ပွင့်အကြီးနဲ့16လာပြီးတော့ဒီဟာလေးယူဒါလေးအရန်တန်လို့54သိန်းဟွာကြောက်ဝက်ကလေ20ကျော် 30 ကျော်လေးတွေမရှိသေးပါဘူးเนาะကျမတို့ကြောက်ဝက်ကိုကြာစိန်ပွင့်ကြီးလေးတွေတုံးပေးတဲ့အတွက်ကြောက်ဝက်ကတော့40ကျော်တန်းနေစပြီးရှိပါတယ်ဟွာပေါ့30ကျော်တည်းရဆိုလို့ရှိရင်ငါးလက်ဆက်တော့ရှိရဲ့ဖယ်ပြီးလာအောင်ဈေးလေးတဲ့မီမွန်းနဲ့လာမင်းနေပါတယ်
နဂါနဂါရဆုပ်ကို4000ရှိတယ်လေ36သိန်းတန်းအောင်ကြည့်မဟုတ်မဟုတ်4000အကြီးပဲသူတို့ကလာတယ်ဟုတ်ကြည့်ကွယ်ဒါမျိုးလေးဒါမျိုးလေးဒါမျိုးအကြီးဟိုတော့အပေါ်ဆုံးတန်းအပေါ်ဆုံးတန်းလက်ကလေးမွေ how much လက်ကလေးလက်ကလေးမွေ2000 6000ထောက်ပြန်တော့ချောင်းနဲ့ဆိုဟွာဖြစ်တော့မှာသူတို့ဒါလေးကဟွာပါ55သိန်း3000ယောက်သားလေးလက်စုပ်အကိတ်ကိုဟွာရှိတယ်ငကားလက်စုပ်ဒါလေးက36သိန်းပါ36သိန်းပါဒါလေးက36သိန်းပါလောကနဲ့ရောင်းမတူဘူးလောကနဲ့ဆွဲလေးဒါဘလောက်ဒါဘလောက်20နဲ့24သိန်း6000လား900024သိန်း9000ပါငကားလေးငကားနှစ်ဆွဲလေး24သိန်း9000ပါအရောင်းကတော့800ခိုင်တော့အလဲစီးတို့ပါရှင့်တောက်ဝစ်ဈေးနဲ့လာသေးတယ်ဈေးနဲ့လာသေးနကက်လေးလိုက်ရင်လုံးငယ်ဆဆဆကျိုးလေးပြတ်ပြီးပလာပြတ်ပြီးမယ်ညီမလေးအဲမင်းလက်စုပ်ကို30တန်းလောက်ပဲပြန်ရောင်းရင်ရုံလာတယ်အရောင်းလေးကတော့800ခိုင်လုံးပါရှင့်အလဲလေးကတော့ဈေးတို့ပါတဲလဲပြီးပါတယ်ဒီနီလာလို့စုပ်လေးကျွန်မကြိတ်လိုက်တာ63သိန်းရလားจ้าဝတ်ကိုဗရမားလို့ဆိုရှိလားတက်ထက်ကရှိရယ်เนาะจ้าဝတ်ဗရမားလေးနှိုက်ပြီးအောင်จ้าဝတ်ဗရမားလေးနှိုက်ပြီးအောင်တော့ဒါဒီပြန်ထည့်လိုက်ပါจ้าဝတ်ကဟဲ့ဒါကတော့จ้าจက်တယ်ဆိုရဟိုင်းကစင်ပြီးနဲ့148သိန်း5000ချီးနာပဲအဲ့ဒါဗရမားအေဂျင်နဲ့ဒီဘက်ကလုံးဝစင်ပြေပြန်ပြန်ထဒါ148သိန်းပွဲတော့အဖေပြန်တာငွေလေးက45သိန်း3000ပါပြီးတော့ဟွာပြအောင်မယ်ပထမလေးဒါ43သိန်းကျောင်းဝတ်ပထမ43သိန်းမမြင်လို့လားမတူပါလဲညီမလေးကျောင်းဝတ်ပထမ43သိန်းပါဒီကျောင်းဝတ်ပထမလုံးချောလေးကလည်း43သိန်းပဲ43သိန်းပဲเนาะတိုက်တာอยู่43နှစ်ကွင်းရှိမယ်43သိန်းတလုံးလေးနဲ့ငကလေးပြပြီးအောင်ပြပြီးမယ်ဟွာလေးတလုံးစိန်လေး19သိန်းတန်လေးရှိတယ်တဒါဘာစားပြီလဲဟုတ်လားအောက်ကဆောင်းတယ်တပွင့်နှက19သိန်းမှာဘယ်ဘက်နှက်ကလက်ကောက်ကလေးဘလောက်လဲဟုတ်ကဲ့ပြပြီးမင်းနော်လက်ကောက်လေးတွေပြပြီးမင်းလက်ကောက်ကဒီမှာစိန်တပွင့်ဆယ်လုံးစည်းစိမ်2ပွင့်နဲ့လက်ကောက်လေးက23,000ပါ23,000ပါဒီ Tiffany လက်ကောက်ကလေးက26,500ပါအာဒီဘက်မြားလေးပြပြီးမင်းနော်မြားလေးကကြတော့23,300 23,300ဒီမိုးကုတ်ကြောက်နှလုံးနဲ့စိမ်တစ်ပတ်ရန်စိမ်တစ်ပတ်ရန်လေးက23,300ပါဒါလေးက23,300ပါစိမ်ကအစ်စ်ပေါ့မလီအစ်စ်လာတယ်နောင်အောင်ဖွမ်းကိုဟွာလေးပြပေးဦးမယ်နော်နောင်အောင်ဖွမ်းကလက်စွပ်လူလူချင်းလို့မေးထားတာလက်စွပ်မင်းကလေးလက်စွပ်ဟွာလောက်20ကျော်နဲ့30ချားလေးဆွဲကျူးလေးလည်းပြပေးမယ်နော်ဖိုက်ကြည့်တော့စားမယ်20တော့ဒါအလဲစိန်လူဝင်လေးနဲ့တန်တယ်ဒါလေးက23သိန်း5000ညီမလေးဒါလေးကအလဲစိန်3လုံးစီးလေးနဲ့အရင်တန်တယ်23သိန်း5000အလဲစိန်လူဝင်လေးမလီအောင်လို့ဆရာကြီးသွားခိုင်းတော့ပြုံးနေရလဲခြေဝင်းကြီးအလဲစိန်တပွင့်3လုံးစီးလေးနဲ့23သိန်းခွဲဒါလေးတန်တယ်23သိန်းခွဲဒါလေးအရင်လာ23သိန်းခွဲတော့ဒါလေးတန်တယ်ဒီလက်စုပ်ကလေးကတော့လူငယ်ဆန်ဆန်လေးဒီဇိုင်းလေးနဲ့လှတယ်ဒါလေးက22သိန်းမှာဒါလေးက22သိန်းမှာเนาะဒါလေးက22သိန်းမှာလက်စွပ် SS ဩစပရင်ရှော်လေးလိုချင်တော့ဟုတ်ကဲ့ဟုတ်ကဲ့ပြပေးမယ်နော်လေးပြဘယ်လောက်20 28သိန်းလေးတောင်းမှာလေးပြလေး28သိန်းလေးတောင်းမှာမင်းကလေးတို့က10ရံဝင်ကျင်တာ28သိန်းလေးတောင်းမှာ25သိန်းလေးတောင်းဒါလေးလေးတန်နေညီမလေးဒါလေးယူလိုက်မိုက်တယ်15သိန်းလေးတောင်းဒါလေးက15သိန်းလေးတောင်းနော်ဒါလေး15သိန်းလေးတောင်းမှာဒီကောင်လေးကအလဲစိန်ဆယ်လုံးစည်းတပွင့်လေးကိုဘေးဘက်ကစိန်လေးရံပေးထားတယ်။12သိန်းလေးတောင်းဒါလေးတော်တော်တန်တန်ယူသေးခြင်းနဲ့12သိန်းလေးတောင်းဒီကောင်လေး12သိန်းလေးတောင်းမှာဒါလေးက15သိန်းတန်ဆွဲကြည့်ရှိတယ်။ဒီမှာဟွာလေးတန်းကွင်းလေးရှိတယ်စိန်တန်းကွင်းလေး9သိန်းခွဲ15သိန်းတန်ဆွဲကြည့်လို့စိန်တန်းကွင်းလေး9သိန်းခွဲပါအရန်လာရတာလေးပဲချင်းဝတ်မယူဒီကောင်လေး9သိန်းခွဲ
နောက်ဒီတသိလေးလဲချစ်စရာလေး73,800ဒါလေးက73,800မှာ73,800မှာဒီမှာဟိုလော့ကက်လေးရှိရယ်14,000စဲသေးအပါကျိုးလေးပြပြီးအောင်နဲ့ဒါလေးက14,000ပြီးတော့ဒီတန်စင်လေးက73,200တန်စင်လေးက73,200မှာ73,200မှာဒီကောင်လေးကစိန်ဝိုင်းလေး14,800မှာစိန်ဝိုင်းလေး14,800မှာ14,800မှာ KDB ကသွားလို့မရဘူး။ तू อ่ะ KDB အပေါက်ဝရောက်တယ်နဲ့ကျမလာခဲ့တယ်ဆိုပြီးအဲ့လိုဆွဲပြန်ခေါ်တာ။အထဲထောင်ရောက်လိုက်ကူ။ဒါလေးက25,000ကျိုးပါလीเนาะဒီမှာဆွဲသီးနဲ့ကျိုးပါ25,000မှာဒီကျိုးပါဆွဲသီးလေး35,000ဒါလေးကအရန်တန်တယ်ဆွဲသီးတောင်မှထပ်ဝယ်ပြန်မှုတော့เนาะဒါလေးဆိုရင် 35,000 AV လေးပြောပါမယ် AV လေးကAV ကဘယ်လောက်တော့ AV က32,300မှာဒီ AV လေးက32,300မှာဒါလေးက32,300မှာအာမန္တလေးငွေအိမ်ရောက်ငွေချေလားဟုတ်ကဲ့မစင်တမပြောပြပါရှိပြပြပြပါမယ်เนาะ73,000ကလှရဲရချလိုက်အဲ့ဒါဆိုလို့ရှင်နောက်ပြီးတော့မောသွားရဲ့ငါဒီအားလေးဆွဲသီးအကွာမရင်းဆွဲသီးလေးရမ်းလာလို့ပြအောင်မယ်58,300အကွာမရင်းဆွဲသီး58,300မှာဘာပြအောင်လဲအိမ်မော်အိမ်မားတဲ့ဆိုင်မာလာဝယ်ကြတော့ဒီနေ့ဆိုင်မာတနေကုန်ရှိရဲ့မန္တလေးရဲ့ပရိသတ်တွေစိန်မာတရီကုန်ရှိပါတယ်လာဝယ်ကြပါချင်းစိန်အဝိုင်းစိန်အဝိုင်းလေးပြန်ပြအောင်ဆွဲကြိုးခုနစိန်ဝိုင်းဆွဲကြိုးလေး25,000လားမသိဘူးဟုတ်တယ်မ25,000အဲ့ဒီက25,000ဒါလေး1 set လीเนาะကျိုးနဲ့တခါတည်းပါပြီးသားသိန်း25,000 25,000ဒါလေးလိုချင် shop ပြေးဦးမယ်เนาะဒါလေးကအရင်မကင်ဓာတ်ရှုကမှရငွေကြိုးဟုတ်နယ်ဘက်ကဆိုရင်ငွေကြိုးလွှဲရပါတယ်ရှင်မန္တလေးဆိုရင်တော့စီစဉ်ပေးပါမယ်အရင်ငွေချေရအောင်လို့ရွှေတယ်လေးတွေကတော့ဟုတ်ဒီနေ့ဟိုမရသေးပါဘူးเนาะရွှေတယ်လေးတွေကတော့အယောင် online ပေါ်အယောင်မရှိသေးပါဘူးဒီမှာဝါလေးလက်ပြဆွဲကြိုးလေးပြပြီးမယ်လက်ပြဆွဲကြိုး39,500မှာလက်ပြဆွဲကြိုး39,500လက်ပြဆွဲကြိုး39,500မှာဒီအောက်ကဒီလိုအချိုင်ကလေးကိုလားဆိုင်ကြီးနော်လားဆိုင်ကြီးကတော့လားဆိုင်ကြီးကဘယ်လောက်လားဆိုင်ကြီးက30,300ဒါလေးက30,300ကျိုးအပါလေးနော်ကျိုးရောလော့ကတ်ကောတခါလဲပါပြီးသားလေးKTV တော့လည်းသွားပါစီပေါ့ယောက်ျားလေးပဲအစံဟက်ခါတိုင်းကျမပါတယ်ကျမလည်းရှင်းလိုက်ဆိုတာလေအခုကျမမလိုက်နိုင်တော့လို့ကျမပါရင်သွားမယ်ကျမမပါရင်မသွားရဘူးဒါပဲ73,400လေးတဲ့စိတ်တဝင်လေးပြန်ပြပေးပါလားတဲ့ဆွဲတီးလေးပြောတာအေးအေးခိုင်ဩအေးခိုင်ကဆွဲတီးလေးဟိုဘယ်တော့30တန်းအေးခိုင်က30ဟုတ်အေးမအေးခိုင်ဘလူပုံစံလေးလည်းမသိဘူးရှင်နိုင်ငံသားပို့ပေးရင်อ๋อแม่อีกายเนี่ยหนีลาแกมั้ยห่มลาแกราปูก้องเนี่ยมาลาพี่แล้วโกรันเว้ยจิละไอ้อ่ะปูก้องเนี่ยเนาะ12,400น่ะสิ่งนี้เปลี่ยนปะไปอ๋อดานี่อ่ะ12,400น่ะละสุดีป่ะสิ่งอ่ะอเลสิ่งอ่ะ10ลงพี่โบนาณีพี่แล้วหัวนี้เนี่ยเนาะโบนาก็80ซีลีเนี่ยยันไปท่าอ่ะป่ะยันตันเนี่ยดีอ่ะนี่12,400มั้ยชื่อเองเนาะอะไรเนี่ยอะยังเวท้าเตะ26,300คว้าตันกูเปลี่ยนเล่มั้ยโอเคเดแล้วยังไม่ชุ้มมาปูเนาะอีนันน่ะအလဲ0လေးနဲ့လဲပြီးပါတယ်တံမိုးတူလေးနဲ့လဲပြီးနော်အဲ့ဒါဆိုမရှုံးပါဘူးနော်ဒါလေးကိုဝယ်ကြိုက်နေရဝယ်ကြပါလေချစ်စရာလေးစာလည်းမပြဘူးလေပန်းနူကပဲပန်းနူကဘာလေးပြပေးရမလဲဒါလေးတစ်ကောင်ကြံသေးရနော်14,000ငကားသေးလေးတစ်ကောင်ကြံသေးတယ်လာခဲ့ပါမစင်ကြလေးအော်ပန်းနူဘလို့ဆက်သွက်ရမလဲတဲ့အမအောက်မှာပင်လေးထောက်ပေးထားတယ်အောက်မှာလေ http://www. ဆိုအဲ့ဒါလေးနှိပ်လိုက်နှိပ်လိုက်လို့ရှိရင်ပိတ်ထဲကိုရောက်သွားမယ်မေးလေးမေးလေးရုံစင်ဝင်ခဲ့မယ်နော်ဟုတ်ကဲ့ပါရှင်ဘာစင်လေးလဲဘဲချင်းဆင်လေးပါရှင်ဘယ်နေ့ထိရလဲတဲ့နေကဩရတယ်မနေတိုင်းရတယ်လားမမခရမ်းနဲ့ကခရမ်းနဲ့ဆွဲကြည့်ဩခရမ်းဆွဲကြည့်တော်တော်ဘာသာပြန်လိုက်ရတာမဲဩဒီမှာလားခရမ်းဆွဲကြည့်ပြပေးမယ်2စင်ရှိတယ်20အကိတ်ဒါဒီနေ့ shop ပြီးမှတော့ကျမ12,800လုံးဝပွဲတက်ပွဲတက်20ဆွဲအကြီးဒီမှာဒီလိုလေးပန်းပွင့်လေးနဲ့ဆွဲကြည့်ပါလေတော့အကွေးလေးကိုပြောရတာပန်းနူကဘာလေးလဲမသိဘူးပန်းနူရေးဒါလေး12,800ခုဆွဲထားတဲ့ဆွဲလေးကဘယ်လောက်20နဲ့
24,000 24,000 24,000မှာငကားလေးနော်ငကားဆွဲဆွဲဟွာလေးနဆွဲလေး24,000 24,000မှာမစားသေးဘူးရှင်ပန်းနူလေးဒါလေးကိုပြောရလားရင်ဆွဲကျူးလေးက screenshot လေးရိုက်လိုက်နော် screenshot လေးရိုက်ပြီးအမက messenger လေးမှာသွားပြပေး messenger လေးရအောင်မှာပင်လေးထောက်ပေးထားတယ်နော်မင်္ဂလာပါမင်္ဂလာပါရှင်ရာသိန်းတော့ကလေးတို့ထည့်လိုက်နေပါလိမ့်နဆွဲလေးလားငင်းငင်းနဲ့နဆွဲလေးကဒါလေး24,900မှာဒီဝယ်ဒီလာနေပြီလိုက်လွင်အော်အော်ဘာလို့မကူပါဘူးအခုကမန္တလေးရပါအော်ဟုတ်လားဘယ်နာမည်နဲ့အော်ဟုတ်ကဲ့မှာလိုက်ကြည့်ပြီးတော့ရောက်လာချစ်ချင်ဝင်ရဲ့ကျေးဇူးတင်ပါတယ်ရှင်哦မော်လမြိုင်လားလာခဲ့ချင်ပါတယ်ဘန်ကောက်ပို့ပေးပါတယ်ပို့ပေးပါတယ်ဘန်ကောက်ပို့ပေးပါတယ်ရှင်ဒါလေးလည်းနားတယ်တော့ channel လေးဒါလေးက25သိန်း3000ဆွဲသည်လေး channel ဆွဲသည်25သိန်း3000မှာဒါလေးရမ်းလာတယ်25သိန်း3000ဒါဝမ်းဆက်ရှိတယ်အမလက်စွပ်လည်းရှိတယ်ငကက်လည်းရှိတယ်ဒီကောင်24ရတယ်ထားရင်ပို့ပေးပါတယ်ပန်းနုตุตูแล้วท้ายเอาปูไปบาเรที่ซวยติลีกะที่ซวยติลีกะเออไม่เอาเปลี่ยนละ23ติ้ง1000มาที่ซวยติลีแต่เนี่ยดอก23ติ้ง1000มาดานี่ไม่จริงไม่ติ้งเลยเนาะดานี่ไม่ติ้ง23ติ้ง1000มาရှင်ป้ายหนูไม่ติ้งจ๋าล่ะพี่เนาะนะซวยรู้ขึ้นน่ะล่ะไม่ติ้ง23ติ้ง1000มาดานี่อ่าอนาคตปะไปนะรูสพิวบาลีปะไปอ่ะมั้ยแล้วไม่ได้เนี่ยဒီမှာလေဒါလေးအတိတ်တတရှိရဲ့ချစ်စရာလေး23သိန်း5000ဒါလေးတန်တယ်တော့ဒါလေးလည်းတန်တယ်23သိန်း5000ဆွဲဒီလေးနော်23သိန်း5000ဒါလေးလည်းတန်တယ်ဒါလေးလည်းအတိတ်တတ23သိန်း5000ဆွဲမှုလိုက်တာဘာနဲ့လဲအက်စတဲလာတဲ့နာမည်လေးခေါ်ပြလိုက်ပြီနော်ချန်နယ်ဆွဲဒီလေးရီရီရေးရေးကြိုက်ရင်ဝယ်ချလိုက်အရန်ဒါလေးရှော့ပေးဦးမှာလိုချင်လို့ရှိရင်25သိန်း3000ရှော့ပေးဦးမှာเนาะလိုချင်လို့ရှိရင်ဒါလေးဒါလေးကတော့မာ31သိန်းနဲ့3000ပါရှာတယ်ဟွာဒီမက်ဆင်ဂျာကိုတွားချအောင်မက်ဆင်ဂျာမှာငါးရွေးပြုံးနေတယ်ဟုတ်ပြီဟော်ပီဂျီလာဖြစ်ကြည့်ကြည့်ကြည့်ပေးလိုက်ဟုတ်ငကားဆွဲသေးငကားလည်းဆွဲဟွာနေလို့ကွယ်ငကားနဲ့ဆွဲတစ်ဖက်ရှိတယ်တစ်ဖက်ကဝတ်ထားတယ်160တဲ့ကွယ်အလုံးကြီးလုံးကြီးတွေလာလိုက်တာအရန်လာ360စိတ်ပွင့်ကိတ်နေတာပဲတမိရေတဲ့မြကူတဲ့ကြားဝတ်လက်စွပ်လေးရှိလားအော်ကြားဝတ်လေးတဲ့ကမြလေးကကုန်နေလို့ပါမိုက်ရေမမွန်ရေဟာမိုက်တယ်အရန်360ကြည့်ချလိုက်တယ်တော့ကွက်တယ်160ခိုင်နေတော့မပြုတ်ဘူးနိုင်ငံစားပို့ပေးပါတယ်ရှင်ဟိုငါကိန်းနာပြုတ်ကြသွားတော့ဝတ်တယ်ဒီမာလေးအကြီးကြီးလို့စိတ်ပြည့်နေရဟာရှိတယ်ဒါဘလောက်ချပြည့်နေရတရားဟဲ့သူကလည်းဟဲ့တစ်တိများတာ113သိန်း1000113သိန်း1000လာတာဘာမှစိတ်ကြည့်นักกะมาตองหลบปยาနေတာမှ誒လိုလေးဒီလိုလေးကာရှိလိတ်ကိုပေးတယ်ဒါကဘုနကကပါလို့ဆိုဟုတ်တယ်ဟုတ်တယ်14จော်จော်လေးပဲရွှေရွှေရောင်လေးမာကြီးကြီးဝင်ကျေးဇူးတင်ပါတယ်စိတ်မပြုတ်ပါဘူးမလေးရန်ခိုင်တော့ခိုင်တယ်မှာဟိုဘက်ကန်းတော့ရောက်နေပြီအလောင်းနဲ့မပြုတ်ဘူးလို့ဖိနေပါလားမာတိရာရှာလာရတော့ဦးမယ်တယ်ကတော့ပါရှာဒါလေးလာရဲ့အဲဒီလေးလာစိန်ပြည့်လေးပြည့်လေးပါရောင်းလိုက်တာရောင်းငွေမချေးဘူးမချေးဘူးစိန်ထဲရောင်းနေစိန်ကတိန်း30ဝန်းကျင်လေးဖြစ်တယ်နော်ဒီပြာကျွားမောလာတော့ကဲတော့ဘတ်တရလည်းစားတယ်စားချက်ทำไมซ่าจะเลยซ่าเกือบยังอืมเจ็ดสีจนเนี่ยเจ็ดตาจนมาแล้วเก็บมาอันนี้ก็คงอยู่ก็ได้
ဝင်းဆိုင်ကြီးလာတဲ့ဟုတ်လားအဲ့ဒါဆိုရင်ကျမလေးထွင်းစားပြီးပြန်လာခဲ့မယ်နော်ထွင်းသွားစားလိုက်အောင်မယ်မက်ဆင်ဂျာလေးမှာဖြည့်ပေးမယ်နော်မက်ဆင်ဂျာမှာတောက်ချောက်ကျေးဇူးအများကြီးတင်ပါတယ်ပြန်လာခဲ့မယ်နော်